ညောင်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်ရဲ့ကွယ်လွန်သူဖခင်ကင်ဂျုံအီရဲ့အသက်80ပြည့်မွေးနေ့အထိမ်းအမှတ်ဖြင့်အခမ်းအနားတွင်ပြုလုပ်ခဲ့တယ်လို့နိုင်ငံပိုင်မီဒီယာကဖေဖော်ဝါရီ16ရက်ကဖော်ပြခဲ့ပြီးဒုံးကျည်ရီနဲ့စည်ရဲပြအခမ်းအနားတွင်ပါဝင်ခြင်းမရှိခဲ့ဘူးလို့သိရပါတယ်။တရားဝင်မှတ်တမ်းများအရဖေဖော်ဝါရီ16ရက်ကကင်ဂျုံအီကိုမွေးဖွားခဲ့ပါတယ်။လောက်ပြောက်ကြားစကန်တစ်ခုတည်းရှိတဲ့ပတ်တူတောင်အနီးရှိစံကြီယုံမြို့ရင်ကျင်းပခဲ့သောထွန်းတောက်ကျင်းနှင့်အခမ်းအနားကိုခင်ဟာထိပ်သီးအရာရှိများနှင့်အတူတက်ရောက်ခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံ၏ပြက်ကရင်တွင်နိုင်ငံရဲ့တရားဝင်သမိုင်းကြောင်းအထူးသဖြင့်ခရမ်းဖခင်ဖြစ်သူကင်ဂျုံအီနှင့်မြောက်ကိုရီးယားနိုင်ငံကိုထူထောင်သည့်သူအဖိုးဖြစ်သူကင်အီဆွန်တို့နှင့်ဆက်နွယ်သည့်အထင်းအမှတ်အခမ်းအနားများနှင့်ပြည့်နှက်နေပါသည်။၎င်းအခမ်းအနားများကိုပန်းအလှပြမှုများလူအများပြားစုဝေးကောက်ခုံမှုများနှင့်ချီကျူးဂုဏ်ပြုမှုများကိုနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပြီး၎င်းလုံးဆောင်မှုများဟာမြောက်ကိုရီးယားခေါင်းဆောင်ပိုင်းအပေါ်ပြည်သူများကသစ္စာဆောင်မှုကိုပြသသည့်သဘောတရားစီရင်ဖြစ်သည်ဟုလေးလာသူများကပြောကြခဲ့ပါတယ်။ဧပြီ15ရက်တွင်ကြာရောက်တဲ့ကင်အီဆွန်အီမွေးနေ့ကိုမှနေဝုန်းနေဟုသတ်မှတ်ခဲ့ပါတယ်။ဖေဖော်ဝါရီ16ရက်ကမြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းအေဂျင်စီကထုတ်ပြန်တဲ့ဓာတ်ပုံများနှင့်ဗီဒီယိုများတွင်ကင်ဂျုံအီကြီးမားတဲ့ရုပ်တုကြီးရှိတဲ့လူများပြားစုံပြီးတီကျူကွန်ပျူနေပုံများကိုဖော်ပြခဲ့ပြီး၎င်းနေ့ဟာအလွန်မင်္ဂလာရှိတဲ့နေ့ဖြစ်သည်ဟု KCNA ကဖော်ပြခဲ့ပါတယ်။အခမ်းအနားသို့တက်ရောက်လာတဲ့လူအုပ်ဟာခေါင်းဆောင်ကင်ဂျုံအွန်၏မျက်စိအောက်တွင်ကွန်ပျူတာကျော်ခဲ့ကြပြီးတရုတ်နယ်စပ်တွင်ရှိတဲ့စံကြီယုံမြို့ဟာမိမိတို့တော်လှန်ရေးစတီအိမ်ဖြစ်သည်ဟုခင်ကပြောကြားခဲ့ပါသည်။ခင်ဟာမကြသေးမီနေများအတင်းက၎င်းနေရာဒေသတွင်တိုက်ခန်းအစ်များဟိုတယ်များနှင့်အပန်းဖြေနှင်းလျှောစည်းစခန်းများအပါအဝင်ပြန်လည်ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းများအတွက်လိုအပ်တဲ့အရေးမြင့်များပုံအော်သုံးစွဲခဲ့ပါသည်။ကိုရီးယားကျွန်းဆက်ပေါ်ရင်တင်းမာမှုအသေးများမြင့်တက်နေသဖြင့်ယခုနေ့တွင်ပြုလုပ်တဲ့အခမ်းအနားဟာအနည်းကစောင့်ကြည့်ခံခဲ့ရပါသည်။လေးလောက်သူအချို့ကမူမြောက်ကိုရီးယားဟာ၎င်းရဲ့လက်နက်သည်များကိုပြသရန်စည်ရဲပြအခမ်းအနားတစ်ခုထပ်သိမ်းဖွယ်ရှိသည်ဟုကြွတွင်မျှော်မှန်းခဲ့ကြပေမဲ့အခမ်းအနားမှာဒုံးကျည်ရီနှင့်စည်ရဲပြအခမ်းအနားတွင်ပါဝင်ခြင်းမရှိခဲ့ဘူးလို့သိရပါသည်။